ဒီတစ်ပတ် Women's and Children's Hour အစီအစဉ်မှာ Gender အခြေပြုအကြမ်းဖက်မှုတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်။ Normal 25ရက်နေ့ကနေဒီဇင်ဘာလ10ရက်နေ့အထိကိုပြည်ပဆိုင်ရာလှုပ်ရှားမှုတစ်ခုအနေနဲ့ Gender အခြေပြုအကြမ်းဖက်တိုက်ဖျက်ရေးနေ့လို့သတ်မှတ်ထားကြပါတယ်။ဒီကိစ္စဆွေးနွေးဖို့အတွက်အမျိုးသားညီညွတ်ရေးအစိုးရအမျိုးသမီးလူငယ်နဲ့ကလေးသင်ငယ်ရေးရာဝန်ကြီးဌာနရဲ့ပြည်ထောင်စုဝန်ကြီးနော်ဆူဇန်နာလာဆိုဖိတ်ခေါ်တာပါလေခင်ဗျမင်္ဂလာပါဝင်ကြီးခင်ဗျဟုတ်ကဲ့မင်္ဂလာပါအပီပီဆိုင်ရာလှုပ်ရှားမှုတစ်ခုဖြစ်တဲ့ဂျန်နာအခြေပြုအကြမ်းဖက်တိုက်ခိုက်ရေးနေလို့သတ်မှတ်ထားပါတယ်ကျွန်တော်ပရမတ်သုံးမေးချင်တာဂျန်နာအခြေပြုအကြမ်းဖက်တယ်ဆိုတာဘယ်လိုကိစ္စရက်တွေကိုဆူလူတာပါလေခင်ဗျကျွန်တော်တို့အများသူကနားလည်အောင်ရှင်းပြပေးစေချင်ပါတယ်ခင်ဗျကဘာပေါ်မှာအကြမ်းဖက်မှုနီးလမ်းပေါင်းများစွာရှိပါတယ်အဲတချို့လေရလဲဟိုခွဲခြားမှုပေါ့เนาะအသာအေးရတော့၎င်းဆင်းရဲချမ်းသာတော့၎င်းပေါ့เนาะကိုယ့်ခွဲယုံကြည်ရာမတူရတော့၎င်းအဲ့လိုမျိုးအပေါ်မှာမူတည်ပြီးတော့ကိုယ့်နဲ့မတူရင်အဲကြံတဲ့တစ်ဖက်ကိုပေါ့เนาะဟိုဖိနှိပ်တာเนาะအကြမ်းဖက်တာ ਈ ဖြစ်ပါတယ်เนาะဖြစ်တတ်ပါတယ်ကျွန်တော်အခြေပြုအကြမ်းဖက်မှုဆိုတာကတော့ဒီ gender ပေါ်မှာအခြေပြုပြီးတော့အမျိုးသမီးဖြစ်စေအမျိုးသားဖြစ်စေနောက်ပြီးတော့ကျွန်မတို့ပြောတဲ့ LGBT ပေါ့နော် QI စသည်ဖြင့်ပေါ့အဲ့လိုမျိုးမတူတဲ့အပေါ်မှာမူတည်ပြီးတော့အဲ့ဒါကိုတနည်းနည်းအားဖြင့်မုံတီးတာလဲဖြစ်ကောင်းဖြစ်မယ်နော်ဒါမှမလို့ရှင့်လဲပဲအင်အားချင်းမမျှဘူးပေါ့နော်အဲ့ဒီပေါ်မှာမူတည်ပြီးတော့နော်ယောက်ျားဖြစ်မှုမိန်းမဖြစ်မှုပြောအဲတတရလိန်ပေါ့เนาะအဲဖြစ်မှုပေါ်မှာမူတည်ပြီးတော့ဖိနှိပ်တာเนาะချုပ်ချယ်တာအကြမ်းဖက်တာအဲ့အဲ့အမျိုးအစားကိုကျမတို့ဂျန်နာအခြေပြုအကြမ်းဖက်မှုလို့ခေါ်ပါတယ်ရှင်ဟုတ်ကဲ့ဒီဂျန်နာအခြေပြုအကြမ်းဖက်မှုတိုက်ဖျက်ရေးကိုအပြည့်ပြည့်ဆိုင်ရာလှုပ်ရှားမှုအနေနဲ့အဲနေ့ရက်တွေသတ်မှတ်တာပေါ့เนาะအဲ့ဒီလိုမျိုးအော်လှူရှာမှုအောင်ဘလို့ပေါ်ပေါက်ခဲ့တာလေဒီအဲ့ဒီနေ့တွေမှာကဘာမှာဘာတွေလှုပ်လို့ရှိပါလဲခင်ဗျအဲကျမတို့ဒါခက်ဆက်ဆက်မှာပေါ့လေခက်ဆက်ဆက်မှာဟိုအင်အားကြီးတဲ့လူတွေကအင်အားနည်းတဲ့လူတွေကိုဖိနှိပ်တယ်ချုပ်ချယ်တယ်ပြီးတော့အာဏာရှင်ပေါ့နော်အာဏာရှင်တွေဆိုလို့ရှင်လေအဲသူတို့အာဏာတည်မြဲရေးအတွက်နော်ဒီသူတို့ကိုဟိုအာခံတဲ့လူတွေတော်လှန်တဲ့လူတွေကိုဖိနှိပ်တယ်အဲ့ဒါမွန်ထရီယယ်လူသတ်မှုလို့နာမည်ကြီးပါတယ်เนาะအဲ့တုန်းကဆိုလို့ရှိရင်ပညာတတ်เนาะအမျိုးသမီးเนาะညီအမတွေလို့ပြောပါတယ်ညီအမတွေ၃ယောက်ပေါ့เนาะသူတို့ဒီအာဏာရှင်ကိုလက်မခံဘူးဆန့်ကျင်တယ်ကမ်ပိန်းတွေလုပ်တယ်เนาะအဲဆိုတော့အဲ့သူတို့ညီအမတွေအသက်ခံရတဲ့နေ့ပေါ့နော်အဲ့ဒါမွန်ထရီယယ်လူသတ်မှုလို့လည်းနာမည်ကြီးတယ်အဲ့ဒီနေ့ကိုအစွဲပြုပြီးတော့နိုဝင်ဘာ25ရက်နေ့ကိုเนาะဒါဂျန်နာအခြေပြုအကြမ်းဖက်မှုပပျောက်ရေးနေ့ဆိုပြီးတော့သတ်မှတ်ပြီးတော့စတင်လိုက်တာဖြစ်တယ်ဆိုတော့တွေ့တဲ့အတိုင်းပဲ16ရက်ဆိုတော့ဒီ16ရက်အဲဘယ်မှာဆုံးလဲဆိုတော့အဲဒီဇင်ဘာ10ရက်နေ့မှာဆုံးပါတယ်ဂျာထဲမှာလည်းပဲပေါ့နော်ကျမတို့အရင်တော့ဟိုကျမတို့ဟိုအရင်ခက်တုန်းကဆိုလို့ရှိရင်ကျမတို့ဒီဇင်ဘာ1ရက်နေ့ဆိုကျမတို့တော်တော်လေးဟိုကြီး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 ကျင်းပတာကကပ AIDS တိုက်ဖျက်ရေးနေ့ပေါ့နော်အခုနောက်ပိုင်းတော့ဟိုတိတ်ပြီးတော့မလုတ်ဖြစ်တော့ဘူးပေါ့နော်ဆိုတော့ဒီဒီ1ရက်နေ့ကိုဟိုစပြီးတော့အစွဲအမှတ်ပြုတ်ပြီးတော့ပေါ့နော်ကျမတို့ဖျောင်းနိုင်နေထွန်းနေเนาะဆူတောင်းပေးတယ်စသည်ဖြင့်ပေါ့နော်နောက်ပြီးတော့ဒီဇင်ဘာ3ရက်နေ့ကိုတော့เนาะဒီအပီပီဆိုင်ရာမတန်ဆွမ်းများကိုเนาะမြင့်တင်တာကာကွယ်တာเนาะသူတို့ရဲ့စွမ်းရည်ကိုအသိအမှတ်ပြုတာအဲ့ဒီနေ့ကိုကျင်းပပါတယ်ပြီးတော့ဒီဇင်ဘာ10ရက်နေ့ကတော့အပီပီဆိုင်ရာလူအခွင့်အရေးနေ့ဖြစ်ပါတယ်เนาะဆိုတော့အခုဆိုလို့ရှိရင်လူအခွင့်အရေးဝင်ကြီးဌာနကလည်းပဲဒါเนาะကျမတို့ Human Rights Day ပေါ့เนาะကျမတို့ဟိုအင်္ဂလိပ်လို့ဆိုရအဲ့အတွက်ကိုလည်းသူတို့အဲဒီနိုင်ငံတော်အခမ်းအနားတွေเนาะနောက်ပြီးတော့အဲကမ်ပိန်းတွေဟောပြောပွဲတွေအဲလုပ်လေရှိပါတယ်เนาะဆိုတော့အဲ့လိုဇက်တိုင်းเนาะဒီ16ရက်မှာပွဲတွေတစ်ခုပြီးတစ်ခုကျင်းပတဲ့အတွက်ကြောင့်ကျမတို့ကတော့စုပြီးတော့ 16 Days of Activism
နော်16ရက်တာကာလလှုပ်ရှားမှုလို့ကျမတို့ခေါ်ပါတယ်ဟုတ်ကဲ့အခုဒီနှစ်ဒီ16ရက်တာကာလလှုပ်ရှားမှုမှာအာမြေပြင်မှာအာလှုပ်ရှားမှုအနေနဲ့ရောဘာတွေရှိမလဲခင်ဗျ။အဲကျမတို့လှုပ်ရှားမှုတွေကတော့အများကြီးရှိပါတယ်။အဲဒီနှစ်ဆောင်ပုဒ်ကအမျိုးသမီးနဲ့မိန်းကလေးများအပေါ်လိင်ကျန်းဖက်မှုအဆုံးသတ်ဖို့တို့များအတူပူးပေါင်းစုနော် Unite to end violence against women and girls နော်ဒီကောင်းစဉ်အားလည်းပဲကျမတို့ဒါကမ္ဘာကုလသမဂ္ဂကသတ်မှတ်ထားတဲ့ခေါင်းစဉ်တစ်ခုဖြစ်ပါတယ်လို့ကျမတို့အစိုးရအနေနဲ့ကတော့နှစ်စဉ်နှစ်တိုင်းဒါ16 day activism ပေါ့နော်16ရက်တာကာလကိုကျမတို့ဒီဟိုနိုင်ငံတကာကသတ်မှတ်ထားတဲ့ဆောင်ပုံးနဲ့ကျင်းပလာတာဆိုလို့ရှိရင်ဒီနှစ်နဲ့ပါဆိုလို့ရှိရင်၄နှစ်ရှိပါပြီလို့အဲကျမတို့နိုင်ငံတော်အခမ်းအနားတွေပြုလုပ်တယ်နော်ပြီးတော့နိုင်ငံတကာမှာလည်းပေါ့နော်ဒါ NUG ရုံးတွေကနေပြီးတော့ဒီဟိုဥဆောင်ပြီးတော့ပေါ့လေเนาะဒီစီတန်းလှည့်လဲတာเนาะအဲဆန္ဒပြတာလူထုကိုအဲကျမတို့အဲပညာပေးတာလက်ကမ်းစာဆောင်တွေမျှဝေတာเนาะအဲ့ဒါတွေလုပ်တယ်လို့เนาะအွန်လိုင်းကနေလည်းပဲကျမတို့သမ္မတကြီးဝန်ကြီးချုပ်เนาะဝန်ကြီးများเนาะ NUCC အရပ်ဖွဲ့အဖွဲ့အစည်းများနော်အဲ့ဒီလူမျိုးအခမ်းအနားတွေလည်းကျင်းပလေရှိပါတယ်နော်အခုဆိုလို့ရှိရင်ကျမတို့ဒါဟိုနိုင်ငံအနှံ့မှာလည်းပဲနော်ကျမတို့ဒီအမျိုးသမီးနဲ့မိန်းကလေးတွေကိုအကြမ်းဖက်မှုပပျောက်ရေးအတွက် campaign တွေကိုကျင်းပသွားမှာဖြစ်ပါတယ်ဘာလဲဆိုတော့အခုဆိုလို့ရှိရင်ဒီတော်လှန်ရေးအေးကာလမှာအမျိုးသမီးတွေကလေးတွေပေါ့เนาะမိန်းကလေးတွေအကြမ်းဖက်မှုခံရမှုကအင်မတန်မှများပြားလာပါတယ်เนาะဆိုတော့နိုင်ငံတကာလည်းစိုးရိမ်နေเนาะနောက်ပြီးတော့ဒီဟိုကျမတို့ double i double m လို့ခေါ်တဲ့เนาะဒီကုလသမဂ္ဂစစ်ဆေးအဖွဲ့ကလည်းเนาะဒါကျမတို့ ਨੇ အမြဲတမ်းဆက်သွယ်ပြီးတော့ဒီလိုသတင်းတွေကိုယူပြီးတော့ပေါ့เนาะအဲမှတ်တမ်းတင်เนาะအရေးယူဖို့အတွက်ဆောင်ရွက်နေတာရှိပါတယ်เนาะဆိုတော့အဲကျမတို့အဓိကကတော့အဲဒီကျမတို့ဆောင်ဖို့အတိုင်းအမျိုးသမီးနဲ့ကလေးတွေရဲ့အကျန်းဖက်မှုအပေါ်မှာเนาะရပ်တန့်ဖို့ပေါ့เนาะဒီအာမမြတ်တမှုအပေါ်မှာတော့၎င်း gender အခြေပြုမှာအပေါ်မှာတော့၎င်းခွဲခြားပြီးရောဖိနှိပ်တာတွေအကျန်းဖက်တာတွေရပ်တန့်ဖို့အတွက်ကျမတို့နှီးမျိုးစုံနဲ့လှုပ်ဆောင်နေတယ်ဆိုတာကိုပြောပြလိုပါတယ်လို့โอเคဝင်ကြီးပြောတဲ့အတိုင်းဆိုရင်ဒီ gender အခြေပြုအကျံဖက်မှုဟာအင်တာမြင့်တက်လာတာပေါ့เนาะဒါဆိုရင်เสียဖြစ်မယ်နောက်ပြီးတော့ဝင်ကြီးဌာနအနေနဲ့လည်းအဲဒီဟာကိုတကယ်အလေးနဲ့ထားပြီးတော့ campaign တွေလုပ်ဖို့ educate လုပ်ဖို့ဟိုဟာပြင်လှုပ်ဆောင်မှုတွေရှိနေတာဆိုတော့ဒီမြမလူပေါင်းပေါ့မာဒီအမျိုးဒီ gender အခြေပြုအကျံဖက်မှုတွေကoverview ဘယ်လိုရှိမလဲအဲမာကျွန်တော်တို့တစ်ဖက်မှာစစ်ကောင်စီထိန်းချုပ်ထားတဲ့နယ်မြေရှိမယ်အဲနောက်တစ်ဖက်မှာတော့လွတ်မြောက်နယ်မြေเนาะရှင်ပြိုင်အဲဆိုမိုးနယ်မြေအဲ့ဒါမျိုးတွေရှိတော့အဲ့တော့အဲ့ဒါတွေကဘယ်လိုအခြေအနေရှိပါလဲခင်ဗျ overview ပေါ့အခုလောလောဆယ်အဲကျမတို့မှတ်ထားတဲ့မှတ်တမ်းအရဆိုလို့ရှိရင်เนาะဒါဆိုလို့ရှိရင်ဒါတိုင်ကြားမှုပဲရှိသေးတယ်ပေါ့เนาะအဲကျမတို့မတိလိုက်တဲ့လိုက်မမီတဲ့အမှုတွေလည်းရှိမယ်စစ်ကောင်စီကဒါကျမတို့ဒါလိန်အကျန်းဖက်စွာ red case ဖြစ်တဲ့အမှုတွေကိုကျမတို့မှတ်တမ်းတင်ပြီးတော့ double i double m ကိုပို့ထားတာဖြစ်ပါတယ်เนาะ140နဲ့ရှစ်မှုရှိပါတယ်အဲ့မှာဆိုလို့ရှိရင်အင်မတန်မှဆိုးရတဲ့เนาะလောက်ရက်တွေကျူးလွန်မှုတွေလည်းပါပါတယ်ဥမာဖြင့်လွန်ခဲ့တဲ့နှစ်လလုံးဒုံးကဆိုလို့ရှိရင်82နှစ်ရှိတဲ့အဖွားအိုကိုเนาะအထမကျင့်တာမတိန်ကျင်တာဖြစ်သွားပါတယ်เนาะနောက်ပြီးတော့အဲဆိုးွားတာတွေကတော့အများကြီးပေါ့လေเนาะဒီလင်မယားနှစ်ယောက်ကရွာမှာစစ်ပေးရှောင်ပေါ့လေစစ်ပေးရှောင်မှာသူတို့ရဲ့ဝက်တွေဘယ်လိုရှိလဲဆိုပြင်လာကြည့်တာဝက်စာလဲကျွေးမယ်ပေါ့ပြင်လာတဲ့အချိန်မှာရွာထဲမှာစက္ကစတပ်ဖွဲ့တွေနဲ့တန်းတိုးတယ်တန်းတိုးတော့ဘာလုပ်လဲဆိုတော့အမျိုးသမီးကိုနော်ဒီအမျိုးသားရှေ့မှာပဲသူ့ရဲ့ခင်မွန်းရှေ့မှာပဲ gun raid ပေါ့နော်အုပ်စုလိုက်ဖွဲ့ပြီးတော့နော်မတိန်ကျင့်နေပြီးတော့အရှင်လက်လက်မိချွတ်တပ်ဖြတ်လိုက်တယ်ဆိုတာကိုနော်ကျမတို့တိုင်ကြားမှုတွေရှိပါတယ်
ဒါအင်မတန်မှနော်ထိထက်ဆိုးတဲ့ဖြစ်ရက်တွေလည်းအများကြီးရှိပါတယ်ဆိုတော့အဲ့ဒါတွေကိုကျမတို့နော်မေ့ဖြောက်လို့မရဘူးဒါနောက်ပြီးတော့ပြောရမယ်ဆိုရင်တော့ research တွေလုပ်ထားတဲ့အဖွဲ့လည်းရှိပါတယ်နော်ကျမတို့ဟိုစာပေါ့နော် GBV reporting ဆိုတဲ့အဖွဲ့ကလည်းသူတို့လုပ်ထားတယ်သူတို့ report ထဲမှာလည်းအဲ့ဒါတွေပါပါတယ်ဆိုတော့အဲ့ဒါတွေက pattern သွားတူနေတယ်နော်ဒီအကျန်းဖက်စက်ကောင်စီဟာဆိုလို့ရှိရင်ဒီလိန်ကိုအခြေပြုပြီးတော့နော်အဲဒီစစ်ရာဇဝတ်မှုကျွလွန်နေတာနော် Geneva Convention ကိုဖောက်ဖျက်နေတာနော်နောက်ပြီးတော့ဒီကျင့်ဝတ်ကိုမလိုက်နာတာအဲ့ဒါတွေအားလုံးကိုကျွလွန်နေတဲ့စစ်ရာဇဝတ်အဲကျွလွန်တဲ့လူတွေဖြစ်နေပါတယ်နော်ပက်တန်တွေကအားလုံးတော်တော်များများတူနေတာကိုတွေ့ရပါတယ်လို့တစ်ဖက်မှာလည်းပဲပေါ့နော်အဲကျမတို့ဟိုဒီကျမတို့ရဲ့ဒီဟိုတော်လိုင်းရေးရဲဘော်တွေဘက်ကလည်းကျူးလွန်တာရှိပါတယ်ဒါပေမဲ့ကျမတို့ဒီစည်ရင်းကတော့မခွဲရသေးဘူးပေါ့လေเนาะဒီ MOD เนาะလက်အောက်ကရှိတဲ့ PDF ကော LDF တွေရောเนาะနောက်ပြီးရော ERO တပ်ဖွဲ့တွေကျူးလွန်တာအားလုံးအမှုကတော့စုစုပေါင်း33မှုရှိပါတယ်အဲ့ဒီ MOD လက်အောက်ကเนาะဒီကျူးလွန်တဲ့လူတွေကိုတော့ဒါချက်ချင်းเนาะ MOD ကနေပြီးတော့ဖမ်းဆီးရေးယူเนาะတင့်တော်တဲ့အပြစ်ဒဏ်ကိုပေးလိုက်တာဖြစ်တယ်เนาะအဲ့ဒါကြောင့်မလို့အဲကျမတို့ဒီဒီလိုမျိုးကျူးလွန်ခံရတဲ့เนาะဒီအမျိုးသမီးတွေအတွက်မိန်းကလေးငယ်တွေအတွက်တရားမျှတမှုဆောင်ကျဉ်းဖို့အတွက်ကိုเนาะကျမတို့ရှေ့ဆက်ပြီးတော့စ조사ဆောင်ရွက်သွားရအောင်မှာဖြစ်ပါတယ်ဟုတ်ကဲ့33မှုကဒီနှစ်တစ်နှစ်ထဲမှာဖြစ်တဲ့အမှုရေအတွက်လားခင်ဗျ။မဟုတ်ပါဘူးရှင်2021ပေါ့နော်အာလာသိမ့်မှုနောက်ပိုင်းမှာဖြစ်တဲ့အမှုတွေကိုကျမတို့စုစည်းထားတာဖြစ်ပါတယ်။နောက်ပြော့လဲဒါအားလုံးပေါင်းပေါ့လေတော်လိုင်းရေးအင်အားစုတွေအားလုံးပေါင်းဖြစ်ပါတယ်လို့ဟုတ်ကဲ့ဝန်ကြီးဌာနအနေနဲ့ဒီလိုဂျန်နာအခြေပြုအကျံဖြတ်အကျံဖတ်မှုတွေကိုကင်တွယ်တဲ့နေရာမှာနော်စင်ခုံမှုတွေကဘာတွေရှိမလဲ။ဘာလို့ဆိုတော့တစ်ဖက်မှာလည်းမတည်ငြိမ်မတည်မငြိမ်ဖြစ်နေတဲ့ဟာတရားဥပဒေစိုးမိုးရေးဆိုတဲ့မေးခွန်းထုတ်စရာတွေရှိနေတဲ့အတွက်ဘလို့စင်ခုံမှုတွေကြုံရလဲခင်ဗျ။အဲစင်ခုံမှုတွေကတော့အများကြီးပါပဲပေါ့နော်ဒီတော်လည်ရေးကာလမှာလေအဲကျမတို့ဒီတရားဥပဒေစိုးမိုးမှုအတွက်နော်ဒီအစီအမံတွေပေါ့နော် infrastructure တွေလည်းပြည့်စုံမှုမရှိဥမာအဖြစ်ဟိုဥစားပေါ့နော်ဒီအကျင်းပေါ့နော်ဒီအချုပ်ပေါ့နော်အဲ့ရမျိုးတွေကရှိရမယ်နောက်ပြီးတော့နှစ်ရှည်လများကြတဲ့လူတွေဆိုရင်ထောင်ချဖို့အတွက်ပေါ့နော်အဲအဲ့ဒါထောင်နေနော်ကျမတို့အခုရှိတော့ရှိပါတယ်နော်ဒါပေမဲ့ကျမတို့မပြည့်စုံပေါ့နော်နောက်ပြီးတော့ကျမတို့တရားစီရင်ရေးရန်တရားတွေပေါ့လေနော်အဲ့ဒါကိုလည်းကျမတို့ပြည့်ပြည့်ဝဝရှိဖို့အတွက်လိုအပ်ပါတယ်နော်ဆိုတော့ဒါတွေကတော့အဲ challenge ပေါ့နော်တစ်ဖက်မှာလည်းစစ်ကောင်စီကတော့အဲဒီသူတို့ကကင်းလွတ်ခွင့်ရနေတာပေါ့နော် impunity ကင်းလွတ်ခွင့်ရနေတော့ဒါကိုပြောင်ပြောင်တင်းတင်းနော်အဲပြောင်ပြောင်တင်းတင်းအတင့်ရဲစွာနဲ့ကျူးလွန်နေတဲ့အတွက်ကြောင့်ဒီလိန်အကျန်းဖက်မှုတွေကနော် immediate မှာများပြားနေတယ်ဆိုတာကိုလည်းတွေ့ရပါတယ်မျိုးသားညီညွတ်ရေးဆိုရအမျိုးသမီးလူငယ်နဲ့ကလေးတငယ်ရေးရာဝန်ကြီးဌာနရဲ့ပြည်ထောင်စုဝန်ကြီးနော်ဆူဆန်နာလှလှဆိုဆွေးနွေးသွားတာဖြစ်ပါတယ်။မြန်မာရဲ့ Women's and Children's Hour အစီအစဉ်ကိုအပတ်စဉ်အင်္ဂါနေ့ည9နာရီခွဲမှာမြန်မာရုံမြင့်တန်ကြားကနေထုတ်လွှင့်ပြသနေပါတယ်။စောင့်မျှော်ကြည့်ရှုကြပါလို့ဖိတ်ခေါ်ပါတယ်ခင်ဗျ။